ယနေ့အတွက်နောက်ဆုံးရသတင်းများကိုတင်ဆက်ပေးပါတော့မယ်။ပထမဆုံးတင်ဆက်ပေးချင်တာကတော့လာရှိုးရှိ UWSA ပြင်ပဆက်ဆံရေးယုံနှင့်ပိုင်ဆိုင်မှုများကိုကာကွယ်ရန်သူညတပ်ဖွဲ့များဝင်ရောက်လာအားလုံးကိုကြိုတင်ညှိနှိုင်းပြီးဝင်ရောက်ခြင်းဖြစ်ပြီးလာရှိုးတိုက်ပွဲများတွင်မြစ်ဒီဘက်မှဝင်ပါမည်မဟုတ်ဟုရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အတွင်းရှိ UWSA ပြင်ပဆက်ဆံရေးယုံနှင့်ပိုင်ဆိုင်မှုများကိုကာကွယ်ရန်သူညတပ်ဖွဲ့များမြို့အတွင်းဝင်ရောက်လာမှုမှာမှန်ကန်ပါကြောင်း UWSA ပြင်ပဆက်ဆံရေးအရာရှိဦးညီရန်ကရန်ကုန်ခေတ်တည်တင်းဌာနထံသို့ပြောဆိုသည့်ယမန်နေ့ညပိုင်း UWSA တပ်မှအင်အားရာချီ၍လာရှိုးမြို့အတွင်းသို့ဝင်ရောက်လာခြင်းဖြစ်ကြောင်းသူညတပ်မတော်အလံများလွှင့်တင်၍စစ်ကားများဖြင့်ဝင်ရောက်လာခြင်းဖြစ်ကြောင်းလာရှိုးတိုက်ပွဲတွင်မြစ်ဒီဘက်မှပါဝင်မည်မဟုတ်ကြ။အောင်းသိရှိရသည့်လာရှိုးမြို့ရှိတိုင်းရင်းသားပေါင်းစုံများရဲ့လူလားချက်အရလာရှိုးမြို့နယ်ရှိကျွန်တော်တို့ပြင်ပဆက်ဆံရေးယုံများနှင့်ပိုင်ဆိုင်မှုများကိုကာကွယ်ရန်အတွက်ဝပြည်နယ်မှလုံခြုံရေးတပ်ဖွဲ့ဝင်များကို28ရက်နေ့ညကလာရှိုးမြို့သို့တရားဝင်ဝင်ရောက်ခဲ့တာမှန်ပါတယ်။မြို့သို့မဝင်မီတွင်တိုက်ပွဲဖြစ်ပွားနေတဲ့အဖက်ဖက်တို့ကိုအကြောင်းကြားခဲ့ပြီးအင်းတို့၏သဘောတူညီချက်နှင့်အဆင်ပြေစွာဝင်ရောက်ခဲ့တာဖြစ်တယ်။လာရှိုးမြို့တွင်တက်ဆွဲထားတဲ့ကျွန်တော်တို့အဝလုံခြုံရေးတပ်ဖွဲ့ဝင်များအနေဖြင့်တိုက်ပွဲဖြစ်ပွားနေတဲ့အဖက်ဖက်တို့ကိုဝင်ရောက်ဆွတ်ဖက်ခြင်းပူးပေါင်းခြင်းနဲ့ပံ့ပိုးပေးခြင်းများလုပ်ဆောင်မှာမဟုတ်ပါ။လာရှိုးမျိုးနှင့်တနိုင်ငံလုံးငြိမ်းချမ်းရေးအမြန်ဆုံးရဖို့ကိုဝါပြည်နယ်ကမျှော်လင့်ပါတယ်။ခုဦးညီရန်ကရန်ကုန်ခေတ်တည်တင်းဌာနထံသို့ပြောဆိုလက်ရှိတွင် ANDAA တပ်များကလာရှိုးမျိုးနယ်ကိုသိမ်းပိုက်ရရှိပြီးဖြစ်ကြောင်းဇူလိုင်လ25ရက်နေ့တွင်ကြေညာခဲ့ပြီးလာရှိုးမျိုးအုပ်ချုပ်ရေးကော်မတီဖွဲ့စည်းကအုပ်ချုပ်ရေးနှင့်ပြန်လည်ထူထောင်ရေးလုပ်ငန်းများဆောင်ရွက်သွားမည်ဖြစ်ကြောင်းကြေညာထားသည်။လာရှိုးရှိ ANDAA ရှေ့ရန်မြေပြင်တပ်ဖွဲ့ဝင်တဦးကမူ UWSA တပ်ဖွဲ့ဝင်များလာရှိုးမျိုးအတွင်းသို့ဝင်ရောက်လာမည်ကိုကြိုတင်သိရှိထားပြီး UWSA နှင့် ANDAA တို့သည်မြောက်ပိုင်းမဟာမိတ်တပ်ဖွဲ့များဖြစ်ကြောင်းပြောဆိုကျွန်တော်တို့ကိုကြိုတင်အကြောင်းကြားမှုရှိပါတယ် UWSA ကမဟာမိတ်တပ်ဖွဲ့ဝင်တွေဖြစ်ပါတယ်ဟု ANDAA ရှေ့ရန်မြေပြင်တပ်ဖွဲ့ဝင်ကရှင်းပြသည်မတူပီမျိုးမှထွက်ပြေးသွားသည့်ယူဟာမှုဦးဆောင်သည့်စစ်ကောင်စီတပ်သားများဖမ်းမိဟုမတူပီမျိုးတိမ့်တိုက်ပွဲအတွင်စခန်းစွန့်ခွာထွက်ပြေးသွားသည့်ယူဟာမှုဦးဆောင်သည့်စစ်ကောင်စီတပ်ဖွဲ့ဝင်များကိုချင်းကာကွယ်ရေးရဲဘော်များကဖမ်းမိထားကြောင်းသတင်းရရှိသည့်တူပီမျိုးအခြေစိုက်ခလာယ140တပ်ရင်းနှင့်ယူဟာကုန်းကာကင်းစခန်းအချို့ကိုချင်းညီနောင်နှင့်မဟာမိတ်တပ်များကဇွန်လ9ရက်တွင်စတင်ခဲ့တိုက်ခိုက်ခဲ့ပြီးဇွန်လ25ရက်တွင်သိမ်းယူခဲ့သည့်စခန်းသိမ်းတိုက်ပွဲအတွင်ထွက်ပြေးသွားသည့်ယူဟာမှုဦးဆောင်သည့်စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်ကိုချင်းကာကွယ်ရေးရဲဘော်များကဇူလိုင်24ရက်တွင်ဖမ်းမိခြင်းဟုကနဦးသတင်းရရှိထားသတင်းကအထုတ်ပြန်သေးတာပဲရှိပါတယ်ထွက်ပြေးသွားသူတွေမိတာအမှန်ပါပဲဟုချင်းကာကွယ်ရေးရဲဘော်တဦးကယနေ့ဇူလိုင်28ရက်ပြောသည့်အဆိုပါသတင်းကိုအရာရှိအဆင့်ရှိချင်းကာကွယ်ရေးရဲဘော်တဦးအပြင်ချင်းပြည်နယ်မှပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တဦးကလည်းဟုတ်မှန်ကြောင်းအတည်ပြုသည့်မတူပီမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကမူတရားဝင်သတင်းမထုတ်ပြန်သေးအဆိုပါစစ်ကောင်စီအုပ်စုသည်စခန်းများတိုက်ခိုက်ခံရပြီးနောက်စုခွာထွက်ပြေးစဉ်မတူပီမျိုးရဲစခန်းချုံမှနိုင်ငံရေးအကြီးအသားများကိုလူသားတိုင်းနေဖြင့်ခေါ်ဆောင်သွားခဲ့ပြီးသည်ချင်းကာကွယ်ရေးရဲဘော်များကလိုက်လံတိုက်ခိုက်စဉ်တိုက်ပွဲအတွင်နိုင်ငံရေးအကြီးအသား73ဦးပြန်လည်လွတ်မြောက်လာကြောင်းချင်းကာကွယ်ရေးတပ်ဖွဲ့မတူပီကဇူလိုင်14ရက်တွင်ထုတ်ပြန်ထို့ပြင်နိုင်ငံရေးကျင်းသားချုပ်ပျောက်ဆုံးနေစေဖြစ်သည့်မတူပီမျိုးကိုဇွန်လ29ရက်တွင်တော်လန်ရေးတပ်ဖွဲ့များကအပိသက်သိမ်းပိုက်ခဲ့ခြင်းဖြစ်သည့်ချင်းကာကွယ်ရေးရဲဘော်များနှင့်မဟာမိတ်များသည့်မြို့သိမ်းတိုက်ပွဲ၌ဇွန်လ18ရက်တွင်ခမရ304တပ်ရင်းကိုသိမ်းနိုင်ခဲ့သည့်ထို့နောက်ဇွန်လ29ရက်တွင်ခလာယ140ကိုတိုက်ခိုက်သိမ်းပိုက်ခဲ့သည့်စစ်ကောင်စီထံမှလေယိုပစ်လက်နက်အပါအဝင်လက်နက်ခဲယမ်းအမြောက်များသိမ်းပိုက်ရရှိခဲ့သည့်ချင်းတော်လန်ရေးတပ်များထိန်းချုပ်ထားသောမြန်မာအိန္ဒိယနယ်စပ်ရှိရိတ်နယ်စပ်ကိတ်စခန်းအကိုအိန္ဒိယချင်းတော်လန်ရေးတပ်ဖွဲ့များထိန်းချုပ်ထားသည့်မြန်မာအိန္ဒိယနယ်စပ်ကုံသွယ်ရေးစခန်းတစ်ခုဖြစ်သည့်ရိတ်နယ်စပ်ကိတ်စခန်းကိုအိန္ဒိယဘက်ကပိတ်ထားကြောင်းဒေသခံများထံမှသိနယ်စပ်ကတောင်းကတစ်စစ်မြန်မာနိုင်ငံဘက်က
ကွန်တီချောင်းများတရားမဝင်ဝင်ရောက်နေခြင်းကိုစုံစမ်းရန်အတွက်ဇူလိုင်25ရက်ကပိတ်ထားခြင်းဖြစ်သည်ဟုဒေသခံတအူးကပြောသည်။တရားမဝင်စစ်ဆေးဖို့ယာယီပိတ်တာလို့